ထိုင်းမှာရှိတဲ့ငွေချင်းတွေတွေ passport နဲ့ပတ်သက်တဲ့စာရွက်စာတမ်းတွေကိုဘယ်လိုထိန်းသိမ်းရမလဲဆိုတာကိုကျွန်တော်ရဲ့အသေးချုပ်အရပြောပြချင်ပါတယ်။ကျွန်တော်နာမည်သက်သက်ပါနံပါတ်၁အချိန်တိုင်းမှာပြုတ်လို့ဖို့လိုအပ်နေတဲ့တက်တဲ့ထောက်ထားတွေအတွက်လက်ခထွက်တိုင်းအနည်းဆုံး900,000ပတ်စပို့ဖို့ဆိုပြီးပုံတင်စုထားစီချင်ပါတယ်။၂ကိုယ့်ရဲ့နိုင်ငံသားမှပုံတင်တဲ့အိမ်တောင်စုစည်းရင်းကိုအစ်စ်ဖြစ်ဖြစ်မိတူဖြစ်ဖြစ်ကိုယ့်စီမှာရှိအောင်အမြဲတမ်းထားထားပါ။၃ကိုယ့်မှာရှိတဲ့စာရွက်စာတမ်းတွေအားလုံးကိုမိတူကူထားပါ။ဓာတ်ပုံရိုက်ထားပါနော်။လေတက်တန်းကုန်နေတဲ့စာရွက်စာတမ်းတွေအားလုံးကိုတနေရာမှာတက်တက်ထားထားပါအကုန်လုံးကိုရောသွေးစုပြုံမထားထားပါနဲ့ငါတက်တန်းကုန်မဲ့ရက်ရက်90သုံးထုရမဲ့ရက်တွေကိုကိုယ့်ရဲ့ဖုန်းထဲမှာကြိုပြီးအချက်ပေးထားပါ6တထဲကိုအရန်အာမကိုပဲနဲ့ကိုယ့်ရဲ့စာရွက်စာတမ်းတွေကိုအမြဲတမ်းစစ်ဆေးပါနောက်ထပ်ဘာတွေပြုတ်လုဖို့လိုအပ်နေပြီလားဆိုတာကိုကိုယ်တိုင်စုံစမ်းပါမေးမြန်းပါနော်ခွနဲ့ပတ်စပို့နဲ့ပတ်သက်တဲ့စာရွက်စာတမ်းမပြောက်ဖို့အထူးကြိုးစိုက်စီချင်ပါတယ်တခါခါလောက်ရဲ့အချိန်ကုန်အလုတ်ပြက်ပက်စာအရန်ကုန်လို့ပါနော်အားလုံးအဆင်ပြေပါစေနော်ကျေးဇူးတင်ပါတယ်